ီတပီဟာဆင်းရဲချမ်းသာဆိုတာတဲ့တိုင်းပြည်မှာဆင်းရဲတယ်တိုင်းပြည်ဟာဆင်းရဲတယ်တိုင်းပြည်ဟာချမ်းသာတယ်ဆိုတာတဲ့တိုင်းပြည်တပီမှာတော့တနည်းပြောရင်တော့တရားမျှတဆိုတာအုပ်ချုပ်တယ်ဥပဒေကောင်းနေရှိတယ်ပေါ့စနစ်ကောင်းနေရှိတယ်ပေါ့နိုင်ငံရေးစနစ်ကောင်းနေရှိတယ်ဥပဒေကောင်းနေရှိတယ်အဲ့တော့တရားမျှတတယ်ဆိုလို့ရှိရင်တိုင်းသူပြည်သားတွေဟာတော့စီးပွားဥစ္စာရငါတို့နိုင်ငံဒီနိုင်ငံအားဖြင့်ကမ္ဘာလည်းမှာမချမ်းသာတော့လည်းပဲနိုင်ငံအားဖြင့်ကမ္ဘာလည်းမှာတော့ဆင်းရဲတော့လည်းပဲတိတ်ခါရှိတဲ့တန်ဖိုးရှိတဲ့လူတိတ်ခါလူတန်ဖိုးမြင့်တဲ့တရားဥပဒေနဲ့နေရတယ်ဆိုရင်အင်မတန်နေချက်စရာကောင်းပါအားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လင်းနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအပိုက်တင်တိုင်းသိရအောင်ပြင်နာက notification လောက်လေးကိုပါနေပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်။ဘာကြောင့်လဲဆိုလို့ချင်းဒီကမ္ဘာလောကမှာချမ်းသာတဲ့လူဒန်းစားကြီးရှိနေတာမဟုတ်တယ်လို့ဆင်းရဲတဲ့လူဒန်းစားကြီးလည်းရှိနေတာမဟုတ်ပါဘူး။ဒီနေ့ကမ္ဘာနိုင်ငံကြီးတွေမှာအများကြီးပဲအမေရိကတို့ဥရောပတို့ဂျပန်တို့ကိုရီးယားတို့အစချစ်သဖြင့်တကယ့်ကိုစံပြုတ်ထိုက်တဲ့နိုင်ငံတွေမှာစီးပွားဥစ္စာတွေလည်းရှိတယ်ဥပဒေကောင်းလည်းရှိတယ်ဒါဆိုကောင်းပြီပညာတတ်တွေကြီးပဲလားဒါဆိုဤနိုင်ငံတွေမှာအစလူချမ်းသာတွေကြီးပဲလားမဟုတ်ပါဘူးအားလုံးဟာတော့ဆင်းရဲချမ်းသာဆိုတာလူဒန်းစားဟာဒီလိုပဲရှိနေတာပါတော့သမရလည်းရှိသလိုစည်ရေးလည်းရှိပါအဲ့လိုပဲတကယ့်ကိုဘီလီယံနာမြောက်များစွာချမ်းသာတဲ့ကုမ္ပဏီပိုင်ရှင်တွေတထေးတွေရှိသလိုပဲတကယ့်နေစင်တဲ့မြတ်ပုံမှန်လှုပ်ရှားနေရတဲ့နိုင်ငံသားတွေလည်းပဲသူတိုးတက်ပါတယ်ဆိုတဲ့ဥပဒေကောင်းပါတယ်ဆိုတဲ့စနစ်ကောင်းပါတယ်ဆိုတဲ့ချမ်းသာပါတယ်ဆိုတဲ့နိုင်ငံကြီးတွေမှာတွေ့ကြုံနေရတာပါပဲသို့တော်လည်းပဲဥပဒေကောင်းတဲ့အခါမှာဥပဒေဒီသမရအပေါ်မှာလည်းတက်ရောက်တယ်လို့တော့စစ်ဦးစည်းချုပ်ပေါ်မှာလည်းတက်ရောက်ပါမတရားတာလို့ရှိရင်သမရသောစစ်ဦးစည်းချုပ်ကတနည်းပြောရင်တော့စည်ရဲသားရောတထေရောပညာတတ်ကောမဟုဘဲနဲ့ထိုဥပဒေအတိုင်းပဲထိုနိုင်ငံသားဥပဒေအတိုင်းပဲအရေးယူဆောင်ရွက်ခြင်းကိုမျက်နာကြီးငယ်မရွေးစည်ရဲချမ်းသာမရွေးနော်လက်ခံဆောင်ရွက်ကြရပါတယ်ဒါဟာနိုင်ငံသားတယောက်ရဲ့တန်ဖိုးပဲဒါဟာနိုင်ငံသားတယောက်ရဲ့လူတန်ဖိုးလူသိက္ခာလူအခွင့်ရေးလူရပိုင်ခွင့်ကိုအကုန်ရရှိခြင်းဖြစ်ပါတယ်ဒါကြောင့်ငါတို့နိုင်ငံမှာတိုင်းပြည်မှာရှိတော်အာရှမှာဖြစ်စေအာရှမှာဖြစ်စေကမ္ဘာလည်းမှာဖြစ်စေအကျိုးစီးပွားတွေအများကြီးမဖြစ်သေးပေမဲ့လည်းငါတို့နိုင်ငံမှာစိုက်ပျိုးရေးနဲ့ပဲသွားတဲ့နိုင်ငံဖြစ်လို့နိုင်ငံရဲ့နော်အဲ့တော့တနည်းပြောရင်တော့ပထဝီအနေထားအရတကယ့်ကိုတာယာလှပတဲ့နိုင်ငံတနိုင်ငံဖြစ်တယ်စိုက်ပျိုးရေးနဲ့စားတော့ပြီးနေလို့ရတဲ့နိုင်ငံတနိုင်ငံဖြစ်တယ်သို့တော်လည်းပဲဤနိုင်ငံမှာနော်စီးဥပဒေကောင်းနေနဲ့ရှိနေမယ်ဆိုရင်တရားမျှတမှုရှိနေမယ်ဆိုရင်အဲ့ဥပဒေကောင်းနေတရားမျှတတွေတရားမျှတမှုတွေကိုလူကောင်းတွေကအကောင့်ထဲပေါ်ခွင့်ရနိုင်မယ်ဆိုရင်ငါတို့နိုင်ငံဟာလူတံမှုလူသိက္ခာရှိစွာဂုံရှိစွာနဲ့နေထိုင်ခွင့်ရပါဘူး။ဒါကြောင့်မို့လို့ဦးဇင်းတို့ဒါကိုပြောတာပါ။ငါတို့မြန်မာနိုင်ငံထဲမှာရှိကြတဲ့အားလုံးသောဘာသာဝင်အသီးသီးလူမျိုးစုအသီးသီးလူမျိုးစုချင်းငယ်အားလုံးနိုင်ငံသားတိုင်းအားလုံးဟာလူချမ်းသာကြီးတော့မဖြစ်နိုင်ဘူး။လူတန်းစားရှိမယ်။တနေ့လုံးမှတနေ့စားရတဲ့သူတွေရှိမယ်။ဘလို့ပဲအနေထားပဲနေရဥပဒေကောင်းတွေရဲ့အုပ်ချုပ်မှုအောက်မှာစောင့်ရှောက်မှုအောက်မှာနေရတယ်ဆိုရင်အဲ့နိုင်ငံသားတယောက်ဟာသူ့ရဲ့အသက်ရှင်နေထိုင်ခွင့်ဟာတကယ့်နေပြောတဲ့ဘဝပဲ။တန်ဖိုးရှိတဲ့ဘဝဘာကြောင့်လို့အနိုင်ကျင့်နေတာမရှိဘူးလေ။နော်မတရားဥပဒေတွေနဲ့အနိုင်ကျင့်နေတာမရှိဘူး။တနက်ရှိနေတဲ့လူကြောက်နေရတဲ့ဘဝမျိုးမရှိဘူးဆိုရင်အဲ့နိုင်ငံနေရှင်းစပွဲကောင်းတာပေါ့။ဒါအဓိကရန်ရေးကြီးပါလေ။ဘာသာတရားတွေရဲ့အဆုံးအမအရဘာသာတရားတွေဟာဗုဒ္ဓဘာသာပဲဖြစ်စေခရစ်ယာန်ပဲဖြစ်စေအစ္စလာမ်ပဲဖြစ်စေဟိန္ဒူပဲဖြစ်စေမြေတိဘာသာဥမမကိုးကွယ်တဲ့သူဖြစ်စေနော်နှစ်ကိုးကွယ်ဘေးရင်ယုံကြည်တဲ့သူပဲဖြစ်စေမြေတိအရောယုံကြည်သူဖြစ်စေယုံကြည်တဲ့ဘာသာတရားတွေကယုံကြည်ရာတွေကပညာတွေမေတ္တာတွေတော့တင်ကြပါလေသို့တော်ဒုဘာသာတရားတွေရဲ့အရာကိုဘာသာရေးကောင်းဆောင်တို့ဒီလကောင်ဘာသာရေးနောက်လိုက်တို့ဒီလကောင်မကျင့်သုံးနိုင်ဘူးပဲထားလိုက်အောင်နိုင်ငံသားဥပဒေဆိုတဲ့အရာရှိကောင်းပြီအဲ့ဘာသာတရားတွေတင်ကြတဲ့ပညာတရားတွေကိုမလေ့လာနိုင်ဘူးမစည်းဝူးနိုင်ဘူးမသုံးသပ်နိုင်ဘူးเนาะအစည်းအဝေးတွေလူမှုရေးတွေခက်ခဲကြီးလို့မသုံးသပ်နိုင်ဘူးဆိုရင်တော့အဲ့နိုင်ငံမှာနိုင်ငံသားတယောက်ရဲ့နိုင်ငံသားတိုင်းကိုစောင့်ရှောက်တဲ့ဥပဒေကောင်းတွေရှိနေရင်စနစ်ကောင်းတွေရှိနေလို့ရှိလို့ရှိရင်အဲ့နိုင်ငံသားဟာတိတ်ခါချိစွာအသက်ရှင်ခွင့်ရက်တီခွင့်ရနိုင်မှာပါပဲ။ဘာကြောင့်တော့အနိုင်ကျင့်နဲ့ခံရတဲ့စနစ်ဆိုးမရှိလို့ပဲ။ဒါကြောင့်မလို့နိုင်ငံတကာနိုင်ငံဥပဒေကောင်းတွေလိုအပ်တယ်။ဒါကြောင့်ဒီဥပဒေကောင်းတွေဖြစ်ထွန်းပေါ်ပေါက်လာဖို့အတွက်ဒီမိုကရေစီဆိုတာလိုအပ်ပါတယ်။ဒီမိုဆိုတာပြည်သူပါ။နော်ဒီမိုကရေစီဆိုတာတကယ်တမ်းကျတော့ပြည်သူလူထုကနေရွေးချယ်တင်မြှောက်တဲ့ပုံကိုယ်တွေကကျမ်းမာရေးလူမျိုးစည်းဝါးရေးနိုင်ငံရေးတွေမှာအမျိုးမျိုးသောနိုင်ငံရဲ့အရေးတွေမှာသူ့ရဲ့ဝန်ကြီးဌာနလိုက်တိုင်းပြည်ကိုထုတ်ပညာတတ်သူတော်ကောင်းတွေကသူတော်ကောင်းရုံနဲ့မြောက်ပညာတတ်ပညာတတ်ရုံနဲ့မဟုတ်ဘူးစိတ်ထားနှလုံးသားကောင်းရမယ်သူတော်ကောင်းဆိုတာဘာလဲလို့ရင်ကိုယ်ခံစားမှုကိုစွန့်လွတ်ပြီးတော့နော်တိုင်းပြည်ရဲ့အများရဲ့ချမ်းသာမှုကိုခြေတန်းတင်ပြုမှုတတ်တာကိုဒါသူတော်ကောင်းလို့ခေါ်တယ်ဗုဒ္ဓရဲ့အဆုံးအမရတော့ပါရမီထိုက်တဲ့စိတ်ထားလို့ပြောတာပေါ့
ငါနဲ့ငါမိသားစုဆိုလို့ရှိရင်ငါမိသားစုရဲ့စိတ်ချမ်းသာမှုအခြေခံတင်တဲ့စိတ်ထားနှလုံးသားမျိုးပေါ့။ကောင်းပြီ။ငါမိသားစုနဲ့ငါတို့ရက်ရွာစုငါတို့ရက်ရွာရဲ့စိတ်ချမ်းသာမှုအခြေခံတင်တာမျိုး။နော်ငါတို့ရက်ရွာနဲ့ငါတို့အုပ်စုငါတို့မြို့နယ်ငါတို့မြို့နယ်နဲ့အခြားမြို့နယ်ဆိုအခြားမြို့နယ်ငါတို့တိုင်းနဲ့ငါတို့တနိုင်ငံလုံးဆိုရင်ငါတို့ပြည်နယ်ငါတို့တိုင်းငါတို့လူမျိုးစုနဲ့အခြားလူမျိုးစုဆိုငါတို့အခြားလူမျိုးစုတွေအားလုံးငါတို့ဘာသာဝင်နဲ့အခြားဘာသာဝင်တွေတနိုင်ငံလုံးဆိုအခြားဘာသာဝင်တွေတနိုင်ငံလုံးကိုဦးစားပေးတဲ့စနစ်ဒါဟာအင်မနန့်အစစ်တမ်းမြင့်တဲ့စိတ်ပါမိမိရဲ့စိတ်မှာကိုယ်ခံစားမှုတဲ့သူများရဲ့စိတ်ချမ်းသာမှုရှည်တန်းတင်တယ်ဆိုတာဟာကြီးမြတ်တဲ့စိတ်သားဒါတနည်းပြောရင်တော့ဒါဘယ်ဘာသာမှမကူဝဲဘူးဆိုရင်အပြုသဘောဆောင်တဲ့စိတ်လို့စေတနာလို့ဒီလိုပြောလို့ရတာဘုရားရဲ့ဓမ္မနဲ့ဆိုရင်ဒါကုသိုလ်တရားလို့ပြောတာကုသိုလ်ဆိုတာစိတ်မှာဖြစ်ပါအဲ့တော့မိမိရဲ့ခံစားမှုကိုရှည်တန်းတင်မယ်ဆိုရင်လူဟာစိတ်မှာလောဘနေရာယူပါတယ်အဲ့တော့မိမိခံစားမှုတိုင်းမဖြစ်ရဘူးဆိုရင်စိတ်မှာဒေါသနေရာယူပါတယ်ဒါကြောင့်မလို့လောဘနဲ့ဒေါသနေရာယူပြီးဟဲ့ဆိုလို့ရှိရင်အဲ့လူဟာသူ့ကိုယ်တိုင်ဟာနေရာတိုင်းမှာဘာဖြစ်တော့သူသူ့စိတ်သူအဲ့သူ့ရဲ့လောဘဒေါသကသူ့စိတ်ကိုစိုးမိုးတယ်အုပ်ချုပ်တယ်အဲ့ပုဂ္ဂိုလ်ဟာတနည်းပြောရင်တော့လောဘဒေါသဆိုတဲ့အာနာအကုသိုလ်တရားရဲ့အုပ်ဆိုးခြင်းခံရတဲ့ကမှာသူလည်းမချမ်းသာတော့သူပဝင်ရင်လည်းမချမ်းသာတော့ဘူး။ဒါကြောင့်မလို့ဗုဒ္ဓအစရှိတဲ့ဘာသာတရားတွေရဲ့သူတော်ကောင်းတွေကကိုယ်ခံစားမှုနဲ့တော့ပဝင်ရင်လောကရဲ့ခံစားမှုစိတ်ချမ်းသာမှုဘယ်အရောင်ရှည်တန်းနေလဲ။အများရဲ့စိတ်ချမ်းသာမှုရှည်တန်းနေ။ဟာအများရဲ့စိတ်ချမ်းသာမှုရှည်တန်းနေတော့ကိုနစ်နာတာပေါ့ကွာလို့ဒီလိုမျိုးတွေဆိုကြတာတွေရှိပါတယ်။အမှန်တည်းကတော့ဒမိုက်တော်ဆန်းစုကြည်ပြောတဲ့စကားလေးသွားသတိရပါ။ဟိုကျမဟိုတဲ့တိတ်အနစ်နာခံနိုင်တာပဲလို့ပြောလို့ရှိရင်ကျမစိတ်ထဲမှာဟိုတိတ်ပြီးတော့သဘောမချပါဘူးတဲ့ကျမစိတ်ထဲမှာချက်လဲချက်မိပါတယ်တဲ့ဘာကြောင့်လို့ဆိုရင်တကယ်တမ်းကျတော့တိုင်းပြည်ရဲ့အရေးကိုကိုကိုတိုင်းပြည်ရဲ့အရေးကိုဒီအရေးကိုလွတ်မြောက်စေချင်လို့ဒီအာဏာရှင်စနစ်အောက်ကလွတ်မြောက်စေချင်လို့တနက်ရှိရင်လူလဲလို့လို့ရတယ်ဆိုရင်စနစ်ကလွတ်မြောက်စေချင်လို့ကျမတို့ကလေးတွေကိုပညာသင်ပေးနေတယ်ဆိုတာဟာတယောက်နဲ့တယောက်အနိုင်မကျင့်တဲ့စနစ်တယောက်နဲ့တယောက်ရှေထိုးပကံတဲ့စနစ်သူများလဲကြသွားမှကိုချစ်ရောက်မဲ့စနစ်ဒါမျိုးတွေမလိုချင်လို့ကိုယ်ကိုယ်တိုင်ကြိုးစားအားထုတ်မယ်ကိုယ်တိုင်ကြိုးစားအားထုတ်တဲ့အတိပ္ပယ်ကိုကိုယ်တိုင်လည်းသုံးဆောင်ခံစားမယ်ကို့ပဝန်ကြီးလောကကိုလည်းသုံးဆောင်ခံစားရအောင်ဒီလိုစိတ်ဓာတ်ကောင်းနှလုံးသားကောင်းတွေဖြစ်ပေါ်ဖို့အတွက်ကျမတို့ကလေးတွေကိုကျမတို့ဟာငွေကုန်ကြေးကျခံပြီးပညာသင်ပေးကြတာပေါ့တဲ့တနက်ချိန်တိုင်းအနိုင်ကျင့်လို့ရတယ်ဒါမှအဲ့ဒါမှမဟုတ်ဘူးတနက်ချိန်ပြီးတော့အမြဲတမ်းလူကအနိုင်ကျင့်နေမယ်ဘယ်သူမှဘာပညာရေးဘာစီးပွားရေးမှမရဘူးကွာဘာမေတ္တာတွေမှမရဘူးကွာတနက်ချိန်ပြီးလူလည်းလှုပ်လို့ရမယ်ဆိုရင်ကျမတို့ကလေးတွေကိုတနက်ပဲဝယ်ပေးကြမှာပေါ့ဒါဆိုရင်လူပေါင်းလူလောကကြီးဟာဘယ်တော့ချမ်းသာဒုက္ခရမှာလဲလို့ဒကမကြီးကပြောခဲ့ပါဒါကြောင့်မလို့ဒကမကြီးကဒါကြောင့်အနစ်နာခံတယ်ဆိုတဲ့စကားလုံးတော့ तू ကမသုံးခဲ့ဘူးဒေါ်ဆန်းစုကြည်ကတော့တိတ်ပြီးတော့လောကအတွက်အနစ်နာခံတာပဲဆိုရင်ကျမစိတ်ထဲမှာချက်မိပါတယ်တဲ့ကျမအဲ့လိုလည်းမတွေးပါဘူးတဲ့ကျမရွေးချယ်ခဲ့တာကျမနိုင်ငံသားတွေကိုဒီလိုတနက်ချင်းအနိုင်ကျင့်လို့ရတဲ့စနစ်ဥပဒေစိုးတွေနဲ့တရေပင်လိုဥပဒေပေါ့နော်အာဏာရှိတဲ့လူငွေရှိတဲ့လူအတိုင်းဝိုင်းကြီးတဲ့လူကိုယ်နဲ့ချက်ခင်တဲ့သူအတွက်ဆိုရင်အဲ့ဥပဒေကချုံးလို့ချုံးရင်ချုံးမယ်ချက်ရင်ချက်မယ်ပေါ့လို့လို့လောက်တာထင်လို့လောက်တာပေါ့နော်အဲ့လိုထင်လို့လုပ်တဲ့ဥပဒေတွေအောက်မှာအမှန်တရားသမားတွေမျက်နာမွဲတဲ့သူတွေအမြဲတမ်းအနိုင်ကျင့်ခံရတဲ့ဒုက္ခကနေလွတ်မြောက်စေချင်လို့ကျမနော်ဒီလမ်းကိုဒီနိုင်ငံအရေးကိုဒီမြန်မာနိုင်ငံရဲ့အရေးကိုငါဒီမိုကရေစီပြည်သူလူထုကရွေးချယ်တဲ့ပုဂ္ဂိုလ်ကပြည်သူလူထုကိုကောင်းစွာအုပ်ချုပ်ပြီးတော့မှဥပဒေကောင်းတွေစနစ်ကောင်းတွေပြုစုပြီးတော့မှလူကောင်းတွေကိုဘာကြောင့်ရွေးချယ်ရသလဲလို့ဆိုရင်လူကောင်းတွေကသာလေလူကောင်းပညာတတ်တွေကသာလေဥပဒေကောင်းစနစ်ကောင်းတွေကိုရေးဆွဲပြထမ်းပြီးတော့တိုင်းသူပြည်သားကိုလူတံဖို့လူသိက္ခာရှိအောင်စောင့်ရှောက်မှာမို့လို့ဦးဇင်းတို့ဒီမိုကရေစီကလူကောင်းကိုရွေးချယ်ရတာပေါ့ဒါဆိုကောင်းပြီလူကောင်းတွေကတိုင်းပြည်ကိုအုပ်ချုပ်တာလားမဟုတ်ပါဘူးเนาะအဲ့လူကောင်းတွေရေးဆွဲထားတဲ့စနစ်ကောင်းတွေအတိုင်းတိုင်းပြည်ကိုအုပ်ချုပ်သွားပြီးတော့မှလူကောင်းတွေမရှိတော့တာကိုစနစ်ကောင်းတွေကတိုင်းပြည်ကိုအုပ်ချုပ်သွားမှာမလို့နောက်ချိန်မှာစိုးဝါးတဲ့လူတက်လာတဲ့နောက်မှထိုစနစ်ကောင်းကဟန့်တားထားအောင်လို့လုပ်တဲ့စနစ်တွေကိုသူကိုယ်တိုင်ဒမိုက်တော်ဆန်းစုကြည်ရွေးချယ်ပြီးတော့သူ့ယောက်ျားသူ့လင်သူ့သားသမီးကိုရင်ဝယ်မွေးတဲ့သားသမီးကိုဆွတ်လွှတ်ပြီးတော့ငါတို့နိုင်ငံမှာအမျိုးသမီးတွေသိပါတယ်ငါတို့အမြဲတမ်းပြောပါတယ်အမျိုးသမီးဆိုတာလင်သားကိုရှစ်ခဲ့နော်တနည်းပြောရရင်တော့နောက်တနည်းကိုယ့်ရဲ့သားကိုယ့်ရဲ့သမီးကိုအရန်ချစ်ခင်ပါအဲဘောင်းဆိုသူ့ရင်လိုက်လို့ပြီးကိုလာလို့ဆယ်လာဘွားဒီလိုငွေပွားထားရတာမို့လို့သူတို့ကပို့ပြီးတော့ပို့ရှစ်ခင်ပါတယ်ဖခင်နေရသားသမီးကိုမရှိဘူးလားဆိုရှစ်ပါတယ်နော်မိခင်ကပို့မရှိဘူးလားဆိုမိခင်က तू ကပို့ပြီးတော့ရှစ်ခင်မြတ်လို့ပါတယ်ဒါအမျိုးသမီးတိုင်းသူစိတ်ကိုနားလည်ပါပါဒါကြောင့်မလို့ဓမ္မကြီးတော်ဆန်းစုကြည်ဓမ္မကြီးတော်ဆန်းစုကြည်ပေါ်မှာဦးဇင်းတို့ကအားလုံးကိုချင်းစာဖို့လိုအပ်ပါတိုင်းပြည်ပေါ်မှာငါတို့ပြည်သူတွေကရွေးချယ်တဲ့ပုံစံတွေကတကယ်စနစ်ကောင်းနေနဲ့တကယ်လူတံမို့လူသိက္ခာမြင့်မြင့်နဲ့တော့အဲ့တော့ငွေရှိတဲ့လူနေရာရတဲ့လူအာဏာရှိတဲ့လူတနက်ရှိတဲ့လူကအနိုင်ကျင့်ခံနေရတဲ့ဒုက္ခကိုတိုင်းပြည်ကိုလွတ်မြောက်စေချင်လို့ဆွတ်လွတ်တဲ့စိတ်နော်ဆွတ်လွတ်တဲ့စိတ်ဒီလိုပြောရတာဘာလို့ဆွတ်လင်ကိုဆွတ်နေသားသမီးကိုဆွတ်ခဲ့အဲ့လိုဆွတ်ပြီးတော့မှအဲ့လိုဆွတ်တဲ့အရာတွေသားကိုချစ်တဲ့ချစ်ချင်းကိုဆွတ်ခဲ့လင်ကိုချစ်တဲ့ချစ်ချင်းကိုဆွတ်ခဲ့လင်နဲ့နေတဲ့စိတ်ချမ်းသာမှုကိုဆွတ်ခဲ့သားသမီးတွေမျက်နာလေးတွေကိုကြည့်ပြီးတော့စိတ်ချမ်းသာတဲ့စိတ်ချမ်းသာမှုကိုဆွတ်ခဲ့
เนาะไอ้หลุส่งแก่เลยเออส่งแก่พี่โหมาต้ายบีด้วยดีมติยามุก็ล้มยอกอ๋อ तू อมันเตียปอบปุ๊ดด้วย तू ยุ่ยเฉยแก่เลยだจังจม้าอ่ะเด้ตึกอนินนาขันนาเว้ลุပြောเองจม้าไอ้เท่มาอ้านาบีเด้เด้แช่แล้แช่มีเด้だจังจม้าอนินนาขันเนลุจม้าเบร้อมาบ่ပြောบ่วูเด้จม้าอีနိုင်ငံมาดีมติยามุก็ล้มยอกอ๋อပြည်သူတွေရွေးချယ်တဲ့ပုဂ္ဂိုလ်တွေကပြည်သူတွေကိုစနစ်ကောင်းနဲ့အုပ်ချုပ်ပြီးတော့စနစ်ကောင်းနေကြံခဲ့ပြီးတော့တိုင်းသူပြည်သားတွေလူတံမိုးလူသိခါမြင့်ပြီးဘယ်နိုင်ငံသွားသွားဘယ်နေရာရောက်ရောက်မျက်နာမငယ်ရတဲ့ဘဝတွေဒီလိုဖြစ်အောင်လို့ကျမရွေးချယ်ခဲ့ခြင်းဖြစ်ပါတယ်တဲ့ကျမအနစ်နာခံတယ်လို့ကျမတစ်ခါမှမတွေးပါဘူးတဲ့အဲဒါပေမဲ့ကျမတခုတော့ကြောက်တယ်တဲ့ငါတို့ကဘလောက်အနစ်နာခံခဲ့ရတာငါတို့ကဘလောက်ဆွန့်လွတ်ခဲ့ရတာငါတို့ကဒီဒေါ်လာရေးမှာစီးပွားဥစ္စာတွေဘလောက်ဆွန့်လွတ်ခဲ့ရတာအဲငါတို့ကဘယ်လိုတွေလုပ်ခဲ့ရတာဆိုတဲ့လူမျိုးတွေကိုတော့ကျမအခက်ကြောက်ကြောက်ပဲတဲ့။ဘာဖြစ်လို့လဲဆိုရင်နောက်တစ်ချိန်မှငါဘလောက်နင့်တာခံခဲ့ရတာဆိုပြီးတော့နိုင်ငံရှိကနေအကျွေးများပြန်တောင်းနေမလားလို့တဲ့။နော်ဒကမကြီးပြောခဲ့တဲ့စကားလေးတွေပါ။ဒါကတော့တိုင်းသူပြည်သားတွေဒီအရာတွေကိုသိရှိဖို့လိုအပ်ပါ။တိုင်းပြည်ရနေ့အာနာချင်းစနစ်ဆိုးကြောင့်နော်ယနေ့တိုင်းပြည်ဟာဘာဖြစ်နေလဲဆိုရင်စီးပွားရေးအခက်အခဲတွေအများကြီးတွေ့ရ။လူမှုရေးတွေအများကြီးခက်ခဲတွေတွေ့ရ။အချို့ရန်ကုန်လိုမြို့ကြီးမှာပေါ့နော်။များစွာသောမြို့ရန်ကုန်လိုလူကြီးထူထပ်တဲ့လူကြီးဆယ်သန်းလောက်ရှိတဲ့ရန်ကုန်မြို့ကြီးမှာယနေ့စီးတွေစီတမ်းပြီးတော့ပလင်းလေးကင်ပြီးတော့တိုးရစံနေစီစံနေကိုစီတမ်းပြီးတိုးရစံတပီကို6000 9000 7000အားဖြင့်ဝယ်ရကောင်းပြီအဲ့တော့ဒလောင်ကြီးတော့လုခအားကတော့ပုံမှန်ပဲသိတ်တိုးတက်လာတာမရှိဘူးကုံစင်းတော့တော့3 4စမြင့်တက်သွားတယ်စံတပီ1000လောက်ကနေစံတပီ1000လောက်ကနေယနေ့ဘာဖြစ်သွားလို့ဆိုရင်စံတပီ5 6000လောက်ကြီးမြင့်တက်သွားတယ်အဲ့ဒီလိုအခြေအနေမျိုးတွေအဆက်မတန်မြင့်သွားတဲ့အခါမှာလုခက5 5စမြင့်တက်ပြီးတော့လိုက်လာလားဆိုတော့လုခမလိုက်လားအဲ့တော့တိုင်းသူပြည်သားအချက်တည်းတွေ့လာဒါကြောင့်ယနေ့အာနာချင်းတွေဟာဆိုကြတော့ငါတို့တိုင်းပြည်ကစံသဘာထွက်တယ်ဆိုကြ ARV တိုင်းရထွက်တာနဲ့ဘကိုးကထွက်တာနဲ့တနိုင်ငံလုံးစားလို့ရအခြားခြားနိုင်ငံတွေမှာအထက်မြန်မာပြည်ရောအလဲပိုင်းမှာအောက်မြန်မာရောဒါမိုးကောင်းလို့ဖြစ်စေရေတောက်လို့ဖြစ်စေစံသဘာအချံပဲပဲအများကြီးချံပဲပဲငါတို့တိုင်းပြည်ဟာဘလို့အချင်းတွေဖြစ်ဖြစ်ပေါ့နော်ဒါတွေဟာတော့မြဝေသုံးစားမယ်ဆိုလို့ရှိရင်တိုင်းပြည်ကဒုက္ခရောက်စရာငတ်စရာတော့မရှိဘူးဘလို့အချင်းတွေနဲ့တွေ့ရခမင်းမငတ်နိုင်ဘူးလို့ပြောတာနော်ကောင်းပြီအဲ့တော့ခမင်းမငတ်နိုင်ဘူးသို့တော်လည်းပဲယနေ့အာနာတိုင်းပြည်အာနာကိုလှူထားတဲ့အာနာလူနဲ့လက်ပါစီတတိုက်ဟာဘလူဂျန်စီနဲ့လှုပ်တော့ဆိုထိုးဆန်စဘာကိုသူ့အတူတောင်သူကလည်းရောင်းဝယ်ခွင့်မပေးဘူး။နောက်အခုကုံစင်းတို့နေဆန်ထွက်လာရင်စဘာထွက်လာရင်မ9သိန်းခွဲရောင်းရမယ်လို့6သိန်းပဲရောင်းရမယ်လို့ဒီလိုတွေတတ်မှတ်ပြီးတော့မှတောင်သူတွေရဲ့လေဘင်းကိုနင်းလာ။နောက်သူတွေကုံချစီဘလောက်ရှိတယ်မသိဘူး။နောက်မတွေးတော့ဘူး။ဘလောက်ရှိရှိกว่าနောက်အဲ့တော့ဒီလောက်ပဲရောင်းရမယ်။ဒီလိုလေဘင်းညစ်လာ။အဲ့တော့သူတို့ကပြောတာပေါ့ယနေ့ကုံစင်းတို့နေစမတင်အစမတန်ကြီးမားလာတဲ့အရာဒီအာနာရှင်တွေကဘာပြောလဲ။ကိုယ်စင်းလုံးတွေဒီလိုအစမတန်ကြီးမားလာတာတဲ့ဝိသမလောဘတမကုံတယ်တွေကြောင်းတဲ့ဟုတ်ရဲ့လားဘယ်ဟုတ်မှာလဲဒါဒီတို့တိုင်းသူပြည်သားတွေစူးစမ်းနိုင်ပြီးသားအားလုံးစမ်းစစ်နိုင်ပြီးသားအဲ့ဒါဘာကြောင့်လို့ဆိုရင်ကုံတယ်တွေကဝိသမလောဘထားလို့ကုံစင်းလုံးတွေတက်လာတာမဟုတ်ဘူးတိုင်းပြည်မှာတိုင်းသူပြည်သားရွေးချယ်တဲ့လူကောင်းသူကောင်းတွေကိုဖမ်းဆီးထောင်ချပြီးတော့မှတိုင်းပြည်ပေါ်မှာလက်နဲ့နဲ့တိုင်းပြည်အာဏာအတင်းလွတ်ယူလိုက်တဲ့တိုင်းပြည်ကိုဆောင်ချောင်းမဲ့သူတွေကတိုင်းပြည်ကိုမဆောင်ချောင်းတသွေးတတန်တမိတ်တအာနာဆိုတဲ့အရာကိုမတရားအသုံးချပြီးတော့တိုင်းပြည်အာနာကိုလူယူလိုက်ရှင်းတီးဟူသောအကြောင်းကြောင့်နော်ငါတို့တိုင်းပြည်မှာတကယ်တော့ကုံစင်းတို့နေအစမတန်ကြီးလာခြင်းဖြစ်တယ်အဲ့တော့ကုံစင်းတို့ဘာကြောင့်ဒီတော့ငွေရတံမိုးမရှိတော့ဘူးလေကို့ငွေရအာနာလူလိုက်တဲ့ခါကျတော့တိုင်းပြည်အာနာကိုလူထားတော့ပြည်တွင်းကယင်းနိမြုံနယ်တွေကထွက်သွားတယ်ပြည်ပကယင်းနိမြုံနယ်တွေကမဝင်လာတော့ဘူးဘာလို့မဝင်လာတာတော့ဘာလို့ထွက်သွားအောင်ဆိုဥပဒေမကောင်းလို့ဥပဒေမကောင်းတဲ့ခါမှာဘယ်သူမှမနေချင်ဘူးလေဒါရှင်းနေတာပဲသူများနိုင်ငံတွေကလာပြီးယင်းနှမြုံနေတယ်ဆိုတာကဥပဒေကောင်းနေရှိတဲ့နိုင်ငံတွေကလာတာဥပဒေမကောင်းတော့ဘူးတနက်ပြပြီးလူလေလောက်လာပြီးဆိုဘယ်သူမှမနေချင်ဘူးလေဒါရှင်းချင်းလေးပဲเนาะဒါကြောင့်မို့လို့เนาะယင်းနှမြုံနေတဲ့သူတွေကထွက်သွားတယ်နောက်တော့လာတဲ့ယင်းနှမြုံနေမဲ့လူကထိုအာနာယူရီရဲ့ဥပဒေကောင်းမရှိတဲ့နိုင်ငံတခုပါလာပြီးမယင်းနှမြုံနေတော့အဲ့တော့ကိုယ်နိုင်ငံကသွားပြီးတော့ခြားနိုင်ငံအလုံးလောက်တဲ့ခါမှာဒီအာနာလူထားတဲ့နိုင်ငံလာတဲ့ခါကျတော့တနည်းပြောရင်တော့အလုံးသမားအစပေါ့เนาะလူလူသမားအခွင့်အရေးအစတနည်းပြောရင်ငွေကြေးရအစနော်တခုခုကအစအရာရာအခြားနိုင်ငံတွေမှာထွက်လုနေတဲ့ကလေးတွေအလုံးသိပါအလုံးအနိုင်ကျင့်ခံရပါကိုယ်နိုင်ငံရဲ့ဥပဒေမကောင်းမဲနဲ့မတရားတဲ့သူတွေအုပ်ချုပ်တဲ့ကာလမှာတပတ်သားနိုင်ငံကိုကိုယ်နိုင်ငံမှာအလုတ်ကင်မရှိလို့ထွက်လုရတဲ့အခါမှာတော့လူသမားဥပဒေရကောင်းစွာအခွင့်အရေးမရဘူးနော်ကောင်းတဲ့နော်ကောင်းတဲ့အလုတ်ကောင်းကင်ကောင်းကိုရဖို့တော့အင်မတန်ခဲမှာကဲဆိုကြဆိုမစစ်လို့ဒီကဲတို့ဒုက္ခတွေတွေ့ကြုံရခြင်းအကြောင်းရင်းသည်ကုံတယ်တွေကဝိသမလောဘပျော်မျော်ထလို့ကုံစင်းလေးတွေတင်လို့ဖြစ်တာမဟုတ်ဘူးအဲ့ခါမှာကိုယ်ငွေကတန်ဖိုးကျသွားရောအခြားငွေတွေကတန်ဖိုးမြင့်လာအခုဒေါ်လာပေါ့အမေရိကန်ဒေါ်လာနဲ့တကဘာလုံးလဲလဲရဒေါ်လာတန်ဖိုးတက်သွားတန်ဖိုးအရန်တက်သွားအခု3000ကျော်ဒါတက်သွားပြီနှစ်ဆလောက်3000လောက်ခုန်တက်သွားပြီအဲ့ဒါဘာဖြစ်တော့အဲ့ငွေစည်းခုန်တက်တာအခြားကြောင့်မဟုတ်ဘူးနော်တိုင်းပြည်အာဏာမတရားလှုပ်လိုက်လို့အဲ့ဥပဒေကောင်မရှိတော့လို့အဲ့လိုတက်သွားတာတက်သွားတဲ့ခါမှာကုံစင်းလုံးတွေက
तू आ गुंजी डर द्वारे खामा पमा गुंजी ने मिया उले ना कुदो कुदा यहाँ वे निया सो कुंदरिया ना तू तू बिसी हो तू आ टेम्बीरो यहाँ आ रे टेम्बीरो वे आ रे ली ठाजा मुलो टेम्बी वे आ रे खामा गुंजी ने क्या उप्या यहाँ ना ठाउ घरों टाइ तू बिदारे ती बोल रुवा डे ठाउ वी तो मा लोबा ठारा मगु अरे गाँव में घरों ने करे मा पसंद ची जा रे कुंदे ई मिया गा ले टाइ मा ढीलो यो ढोका यहाँ ने अच्छी मा पसंद ची रे दुरिया ले नीबा नीसा याहू सादा ले मिया वे जेमे सने सी ले मिया वे जेमे ठाना भी जेमे गाँव जा लो जुए भी लो या राहू घरों लो जुए ना बोल रहे ठूबे सिवा उसा छा ना रे दुरियो मेटा यखा बारे।